တည်းကျွန်တော်တို့ကဒီမြန်မာတန်တွေကိုမဖြည့်စည်ဘူးအပြီးတွေပြောင်းဒီစကူတွေအဲ့လိုမဟုတ်ဘူးကိုယ့်ဘက်ကိုလွတ်ချင်လုံးမယ်ဆိုရင်တော့ကိုယ့်ဘက်ကိုရေးတော့အဆင်ပြေတော့အကန်တော်ဝင်တခြင်းတွေကိုလုံးမယ်ဆိုရင်တော့တတိထားပြီးတော့ဘယ်လိုကြောင်းလဲပြင်းနေဆိုတော့သူကလည်းသူတို့မိခလေးတွေသူတို့ကြိုက်သူတို့ဖန်လေးတာပဲကျွန်တော်ကတော့သူတို့ကြားရင်လည်းမကောင်းဘူးကြိုက်ယူလိငါးကြီးသားသူများညာဆိုတယ်ဒီတော့ကျွန်တော်ကညီမတယောက်ပါသူလည်းကျွန်တော်နဲ့ဇကားရထားရှိတယ်သူခေါင်းတော်မနေပြီးတရားပြထားတာရှိတယ်ဒီကြီးညီမလေးကလာမင်းကဒါကျွန်တော်လည်းခင်ပါတယ်အဲ့သူကလည်းသူ့မှုပေါ့ကျွန်တော်ဆိုရင်အဲ့လိုမဆိုးဘူးပေါ့အဲ့လိုမျိုးပေါ့ကိုမညာလည်းဆိုတာကိုမညာကလည်းဒီတိုင်းပဲကိုမြောင်တိုင်းပဲဆိုရတာပဲအမှသိမပြောင်းလဲဘူးလေပေါက်ခဲ့တာပဲဒါပေမဲ့တားနမကြီးရဲ့တခြင်းတွေဆိုတာသတိတော်ထားရမယ်လို့ဒီငါးကြသူများညာဆိုတာကြီးကကိုမြောင်ဆိုတာဖြစ်ခဲ့တာလေနော်ကျွန်တော်တို့ကကိုမြောင်ကိုအောင်သူကိုအနိုင်နဲ့ပဲလေလော်ကြီးပါညာဆိုတော့ကျွန်တော်တို့ကိုမြောင်လို့ဘက်ကပဲရက်တည်တာပေါ့ကိုမြောင်ကိုအောင်သူကိုအနိုင်ပေါ့သူတို့ချင်းတွေဆိုတာကိုအောင်သူတချင်းဆိုကျွန်တော်သုံးလေးဖို့ဆိုထားတာလေတိတ်မပြောင်းဒီတိုင်းပါပဲဘာမှကွန့်လို့မရဘူးဟုတ်ကဲ့မင်္ဂလာပါဗျကျွန်တော်ကတော့တရုတ်ဆောင်တိတန့်ရှင်ပိုင်သူဆောဖြစ်ပါတယ်ဗျဒီနေ့မင်းကတော့ယွန်းလက်အီလို့ခေါ်ပါရှင်ဒီနေ့ရရဲ့ကူတွေကတော့ကျွန်တော်တို့အရင်တော့အဆိုတော်ကြီးဦးအောင်သူဆိုခဲ့တဲ့တချင်းလေးတစ်ပုဒ်ကိုကျွန်တော်တို့သူကတော့သူခေတ္တကတော့တိကျတဲ့ဆိုရတာပေါ့နော်ကျွန်တော်တို့ခေတ္တကတော့ကောင်းလေးနဲ့ကောင်းမလေးနဲ့ကြိုက်တဲ့အကြောင်းအရာဆိုတော့ဇုံတွဲလေးတွေကောင်းလေးတစ်လက်ကောင်းမလေးတစ်လက်ပြန်ပြီးတော့ဗာရှင်လေးပြောင်းပြီးဖန်နေတာပေါ့အဲကောင်းသူနဲ့တော့မဆိုင်တေးနဲ့ပဲဆိုင်တာဆိုတော့တေးကျကျွန်တော်ဝဲထားပြောပါချင်းနမေကဟိုကဘသူမှမသိစင်နေဆိုတဲ့တချင်းလေးဖြစ်တယ်တအားပေါက်ခဲ့တဲ့တချင်းလေးပေါ့သူတို့ခေတ္တကတော့သူအချစ်တချင်းလေးကောင်းလေးနဲ့ကောင်းမလေးနဲ့ကြီးသားထားတာကိုဟိုကမေးပြဒီမေးပါလေမသိအောင်တင်ငယ်ချင်းနေမသိအောင်တစ်တစ်ကလေးပဲချက်မယ်ဆိုတဲ့အကြောင်းအရာလေးရှိတယ်ခင်ဗျအဲmusic ดิဒီကောင်တော့လောက်တာနည်းနည်းတော့ရှိရင်ဂူတိမထွက်သေးတာအဲတီလုံးမကြိုက်တာနဲ့ဂီတာမုန်းနဲ့တိုင်မင်းရတာနဲ့ဆိုတော့ခုတော့စင်ပြေသွားပြီနော်အသိမပြောင်းပါဘူးသူပုံတန်တော့တအားပြောင်းလို့မရှိရင်ပြဿနာနဲ့တက်နိုင်တယ်လေမကောင်သူအတိုင်းပါပဲအ мян နဲ့အနည်းနဲ့ပဲကွာကျွန်တော်တောင်းဝန်ကြီးတယ်ကိုအသိကိုအောင်ရေးရင်တော့လုံးချင်တယ်လုံးလို့ရတာပေါ့နော်အောင်မြင်မိသားဆိုတော့တနင်္ဂနွေလုံးပေါက်တဲ့ဆိုတော့လည်းဖြစ်တယ်တီးရေးဆရာလည်းနာမည်ကြီးဆိုတော့ပေါက်ရသွားလုံးလို့တော့မရတဲ့အတွက်တိတ်မကွာပါဘူးကောင်သူနဲ့တော့အဲ့လိုကြောင့်လည်းမဟုတ်ဘူးငကူတဲ့ကျွန်တော်တို့ကဒီမြန်မာတန်တွေကိုမဖြည့်စည်ဘူးအပြီးတွေပြောင်းဒီစကူတွေအဲ့လိုမဟုတ်ဘူးကိုယ့်ဘက်ကိုလွတ်ချင်လုံးမယ်ဆိုရင်တော့ကိုယ့်ဘက်ကိုရေးတော့အဆင်ပြေတော့အကန်တော်ဝင်တခြင်းတွေကိုလုံးမယ်ဆိုရင်တော့တတိထားပြီးတော့အဲဆိုတော့ကျွန်တော် grind ဆိုတဲ့ဒီညီမလေးနဲ့စုံတဲ့ဆိုလာတာပေါ့စုံတဲ့ဆိုလာတာကိုဒါတင်းနဲ့ NDV ကကျွန်တော် grind ရဲ့တိုးဆောင်ဖိပေးမယ်ကျွန်တော်လည်းမရိုက်ဘူးတို့နိုင်ငံကျော်အားသက်လို့ကျွန်တော်တို့အကိုကြီးကိုလန်ဒန်နဲ့ဒါလူသူ့ပို့တိအောင်ပို့ပြရတဲ့ဘောဟုတ်တွေ့ခေါ်ကျွန်တော်တို့ကတောမာတွေကသူ့သူ့ချင်းတွေယူသွခဲ့ရဆိုတော့ပထမအောင်သူ့အပုတ်တွေရတယ်ဒီ recording earphone တွေတွင်းလာတော့ကတော့နည်းနည်းခက်ခဲတာပေါ့နော်အပုတ်ကြီးတွေနည်းနည်းများသွားတော့အဆင်ပြေလို့တော့ပြောလို့ရအောင်စစချင်းကတော့သူဆိုရင်ဒါပထမအောင်သူ့ပုတ်ပဲဆိုတော့ခက်ခဲတာပေါ့ခုတိပထမတွင်းလာတော့မကြိုက်လို့ပြန်တွင်းအောင်ကိုတွေလည်းရှိမှ CD တွေက၄-5 CD တက်ထွက်လာပြီဆိုတော့ဝယ်ပေးတဲ့လူကလည်းအကိုရာတက်ခံဝယ်ပေးတာဆိုတော့သူကကိုအောင်သူ crazy ကိုအောင်သူတိုင်းမဲ့ဆိုမှဘာမှတိတ်မပြောင်းဘူးပေါ့နော်အဲ့ဒါလည်းကူပါပဲဘာမှဒီကြီးတပါးရဲ့အဲ့လိုမပူဘူးတော့အဲ့တော့ तू ကငါကလည်းလူတိပါတယ် तू ကတိရဆိုတာကလေလုံးမလို့ပြမလုံးမလို့ပြဖြက်စီးမလို့ပြမဖြက်စီးလို့ပြတိတယ်ကြာတတိပို့ထားရတယ်ကျွန်တော်ဆိုလို့ရင်အဲ့ဒီကိုတာပါလိမရွှေချင်းညူတခြင်းကတကယ်ဥသိန်းနံပောက်ခဲ့တဲ့ချင်းကိုတင်ငယ်ချင်းတွေရောကဒါမူးတွေရောမဆိုပါနဲ့မင်းနဲ့မလိုက်ဘူးဒါပေမဲ့ကျွန်တော်ကရတယ်ပေးတဲ့ဝေဖန်လည်းခံမယ်နာမကြီးတာမကြီးတာသူတို့လို့ဟိုပျောက်သွားမှာဆိုလို့ဒီဘက်ခစ်လေးနဲ့ပြန်တီးထားရတယ်ဒါပေမဲ့တော်တော်လေးပေါက်တယ်အတချင်းရတယ်ပေါက်ပြီးတော့ကအတူလက်ထုတ်တဲ့လူတွေရှိတယ်မဝယ်ဘဲနဲ့နာမည်တော့ဟိုပြောလို့မကောင်းလို့ဘောနော်ကျွန်တော်တို့ထွက်ပြီးပေါက်ပြီးကမှကိုယ့်ဘက်ကိုလှုပ်ပြီးတော့ကိုယ့်ဘက်ကိုလိုက်လှုပ်နေတဲ့လူတွေလည်းရှိတော့အားလုံးကျွန်တော်ကတကယ်ဝယ်ရတာဒါပန္တရာချစ်လိုက်ရှိရသုံးသွားတော့သူ့သားရှိရဝယ်ပြီးတော့တခြားကိုလိုက်ရွှဲထားတာတဘုတ်ထဲနဲ့15 ဒင်းလောက်ကုန်တယ်ဒါပါလိမ့်မရွှေချင်းညို့ပါအဲ့လိုစီးနေကန်းနေပေါ့ပထမပတ်စံတော့အနည်းဆုံးသိမ့်ချီတာပဲမှာတကယ်မှ5000ဆိုတာမရှိတော့ဘူး50000လောက်ရှိအဲ့လောက်တော့တန်တယ်ကျွန်တော်တို့အဲ့လိုမတော်ဘူးအဲရှိမှလည်းဝယ်ထားပြီးသားဖြစ်တဲ့အတွက်အစ်စ်မဟုတ်တဲ့အတွက်ပေါ့နော်ပုံမှန်ဝယ်ပြီးလုံနေတဲ့လူတွေဖြစ်တဲ့အတွက်အခြားအစ်စ်တယောက်ဆိုရင်တော့အစမ်းတီထင်တဲ့လူဆိုရင်တော့6-7 တင်းတော့တောင်းမှာပေါ့ကျွန်တော်တို့ကဒါပဲဘွမ်းစာပဲဆိုတော့သူလျှော့ပြေးပါတယ်အဲ့လိုကျွန်တော်မတော်ပါဘူးအဲနှပုံးတုံးပုံးကိုဝင်ကျင်ပါပဲအဲ့လိုဝင်ကျင်တော့ပါခွန်းတော်မှုဆိုတော့ဆရာကျွန်တော်ဒီလိုဆိုမဲ့တော့တီးရဲ့လူကလည်းဒီကိုဆရာအောင်ညင်းတို့ရဲ့ပတနာခေတာမှုပဲတနင်္ဂနွေလုံးကမြန်မာတန်မှန်တယ်မြတ်သူလက်ကမလို့ဘူးဆိုတော့အဲသူကအဖို့အဆင်ပြေတယ်ဘသူဒီမှာလဲဦးစိုးစိုးဒီမှာဦးစိုးတို့ဆိုတာအရင်ကကောင်သူရဲ့နောက်မှာကြဒါလိုက်တည်းရဲ့ကြဒါမူအခုကသူအခုကိုပညာကတော့ကိုမိုးတနိုင်မိုးတနိုင်တကယ်ကျွန်တော်ကိုပိုင်တကျော်တို့မြန်မာနိုင်ငံနာမည်ကြီးရဲ့လူမှန်လဲသူလက်ကတရားမှမလို့ဘူးဘယ်လိုကြောင့်လဲပြင်းလဲဆိုတော့
ตัวแล้วตูตูเมคเลดิตูใจตูแฟนนี่ล่ะเว้ยฉันก็တော့ตูจ้างเนี่ยไม่กล้าไม่จ่ายอยู่ดิงาอีซาตูเนี่ยญาติเลยเดี๋ยวฉันก็ญาติเดียวว่ะตูแล้วฉันเนี่ยตะไก่ถ่าชื่อดิตูข้องต่อมันนี่เตยไปถ่าชื่อดิจีญมาเลยอ่ะลามิงก็ได้อ่ะฉันเนี่ยขึ้นมาเลยแล้วตูก็ตูมุบ่ฉันซื้อแล้วไอ้หลุไม่ซื้อบ่ไอ้หลุไม่ซื้อปรมาหาลีอ่ะเนี่ยป่าวเลยดูรออ้าไปดิไอ้นอกงาอีซาตูเนี่ยญาติเลยสรแล้วตูแล้วจูด้วยทํามาบ่เนาะดิหลุมั้ยสรเนาะดูท่าอ๋อกูไม่ย่าเลยสรว่ากูไม่ย่าเลยดิดีใจมั้ยกูไม่ย่าได้มั้ยสรว่าอาม่าตื่นไม่ปองเลยดิปอกแค่ตาเว้ยだแม้ตะตานำมาจี้ตะชินเลยสรว่าตริดอท่ามั้ยเนาะดิงายจาตุนแม่ญาสรว่าอีอ่ะกูไม่ย่าสรว่าผิดแค่ตาดิเนาะอะล่ะอะดามุอยู่ตีเสียยีมาหัวเวเลยดิพวกสุแท้ไม่ย่าไม่ย่าเนี่ยตะมีอ่ะเนเน่ดิโลเลยป่ะตะนาตุเนี่ยตัดตัวจ๋าเลยฉันเราอ่ะกูไม่ย่ากองตัวกูอนายเนี่ยเว้ยลีหลอจี้บัญญาสรတော့ฉันเรากูไม่ย่าลงเบ็ดก็ไปยัดดีตาป่ะအမေကောင်သူကိုနိုင်ပို့သူတို့ချင်းနေဆိုတော့ကောင်သူတချင်းဆိုကျွန်တော်တုံးလေးပို့ဆိုထားတာလည်းတိတ်မပြောင်းဒီတိုင်းပါပဲဘာမှကွန့်လို့မရဘူးအတန်းတော့ကို့အတန်းမှာမူကသူ့မူဆိုနေခင်းနဲ့ကွဲသွားတာပဲကောင်သူတို့တို့တော့ဘယ်တွေ့လို့ရမလဲသူတို့နှစ်သက်လို့လာသူတို့တချင်းနေပြောင်းပါဆိုတော့ပြန်ဆိုတာပေါ့နော်ဘယ်သူတို့တန်နေသွားရှင်လို့တော့ယူအောင်နော်ဘယ်ဘယ်လို့မှမမီနိုင်ကောင်သူဆိုရှင်ဒါမြန်မာတမန်တော်ရှားတယ်ကိုအနိုင်လဲအတန်းတူးမရှိဘူးကိုမြောင်လို့ဆိုရင်အတန်းတူးရလို့မရှိဘူးသူတော့တပြိုင်တည်းပေါ့ပေါ့ပဲမဲ့အကုန်လုံးနာနာမကြည့်ရဘူးအီးအဖုံးကြီးကြောင်တာတွေပါရှိတယ်။ပြန်မှကာရာကွေအလွတ်ဆိုတာအဆင်ပြေတယ်။တကယ်စတူဒီယိုခိုင်းရင်းမှာဟိုအတန်ဖန်းကလည်းပြောတရားမလား။ဟိုဟိုလို့ဆိုကြောင်တော့ तू တော်တော်ကြောင်အောင်လည်းအဆင်မပြေဘူး။ပြန်ဆိုရမှာအဲ့ဒီချင်း။အဲဒီချင်းလေးကတရားတခုတော့လူငယ်တွေနားထောင်ပြေးလိမ့်မယ်လို့ထင်တယ်။ဒါဆိုဟိုဟာဟိုဇုံတွဲဆိုတာဆိုတော့လေနော်။အရင်ကကောင်သူကသူတယောက်တည်းဆိုတာကလည်းကျွန်တော်တို့ကဒီဘက်ကကောင်လေးတွေကောင်မလေးတွေရောအခုပဲဒီနေ့ပဲမှပန်းချင်မှရှောက်လိုက်တာလေအများကြီးပဲဆိုတော့နော်။အဲ့လိုပန်းချင်နဲ့မှရှောက်ရှောက်လဲမယ်။ရုပ်ရှင်လည်းမပါနဲ့လေလူတွေမပြောနဲ့တော့တို့နှစ်ယောက်တည်းပဲတိမယ်ဘာမှမသိစင်းနဲ့အရာလူတွေတိပါပြဿနာတက်မယ်ဆိုရဲအကြောင်းအရာလေးမတိခနိုင်ဘူးခင်ဗျမတိခနိုင်ဒီကိုအောင်သူအတိုင်းပါပဲအဲ့လေးကိုနည်းနည်းလေးကဒါလုံးအလုံးလေးတော့နည်းနည်းပြောင်းလာတာပါကဒါမှုနဲ့တိုင်နေပြီတော့မပြပါဘူးသူတို့လည်းကိုဟိုယုံကြည်တာပေါ့ဖန်တီးတဲ့ကဒါမှုကလည်းသူတို့တေးရေးဆရာရဲ့လူပဲအဲ့ဒီအစိုးရအစိုးရကလည်းသူမြန်မာတန်ချစ်တဲ့အစိုးရဆိုတာကိုတိပါပြန်ဆိုမဲ့သူတက်ကတော့ကိုကလုံးချင်လုံးမယ်ဆိုရင်တော့ကိုကအစ်စ်ပဲရေးကြတာပဲကျွန်တော်တော့အကြံပေးချင်တယ်ကိုရေးကိုဆိုပဲလို့ကိုတဟောင်းလို့လို့ပေါ့ကိုရေးကိုဆိုကိုရေးကိုဆိုပြီးကိုကလုံးချင်လို့ဒီစကူမကတော့ဘာပဲဖြစ်ဖြစ်ပါတော့နောက်ဟိုပဲအဘဦးသိန်းနန်းလို့ဦးထွန်းရင်နောက်ကောင်သူအနိုင်ကိုမင်းအောင်သူတို့တချင်းနေဆိုမယ်ဆိုရင်တော့နည်းနည်းတတိထားပြီးတော့ဆိုစီချင်တယ်လို့ကျွန်တော်ပြောချင်တာပေါ့နော်နောက်လာမယ်အဆိုတော့အကူတွေအမတွေညီငယ်ညီမငယ်တွေအားလုံးပေါ့နော်အဲဖြစ်ပြီးတော့ပြဿနာတွေကိုလည်းအမှန်တော့ကြပါလို့အလွဲပေါက်တွေတော့မပေါက်ကြပါမပေါက်ချင်ကြပါနဲ့လို့တော့ကျွန်တော်အကြံပေးချင်တယ်ကအလွဲပေါက်တွေတော့မပေါက်ချင်ကြပါနဲ့ကျွန်တော်ဆိုရင်အခုချိန်ဒီအလွဲပေါက်တာတက်ကြောက်တယ်ကျွန်တော်စလဲဗီဒီယိုဇာကားကိုကားတရားရွေးခဲ့တယ်ဖိုက်တဲ့ခစ်တော်ကလည်းပိဿအားပေးခဲ့တယ်အခုအစိုးရခစ်မှလည်းကျွန်တော်အဲအဆဲဆူခံပြီးတော့ကျွန်တော်မပေါက်စေချင်ဘူးကိုယ့်ဘက်ကတော့တင်ပြမှုကတော့မှန်ကန်မှုလိုတယ်အဲ့တော့နောက်လာမယ့်အစိုးရညီငယ်ညီမငယ်တွေရောအကူတွေရောအမတွေရောအဲဂန္ဓဝင်ကြီးရဲ့တခြင်းကိုဆိုကြမယ်ဆိုရင်ထင်းရင်သိမ်းနဲ့ထူကြပူကျွန်တော်တိုက်တွန်းနေပါလေဗျာ။ဟုတ်ကဲ့အောင်ခတ်မှရပါအောင်နော်။ဒီပေါက်တာသူကဘယ်လိုလဲကိုမနောတို့လိုဘောင်းနေလို့အဲ့လိုပေါက်တာမှမဟုတ်လား။သူကသူပေါက်တာပဲ။ဒါပေမဲ့ကျွန်တော်တို့တော့သိမရင်းနည်းဘူးဗျာ။သူလည်းကောင်းသူလိုင်းပဲ။ကောင်းသူလိုင်းသူကတော့ကောင်းသူလိုင်းပို့ပြီးတော့ဆင်းတယ်။ကျွန်တော်ကဥထွင်းရင်လဲဆိုတယ်။ဥသိန်းနဲ့တစ်ချင်းလဲဆိုတယ်။အဲကိုပေါက်ကလည်းရေးတယ်။သူကတော့ကောင်းသူလိုင်းတစ်လိုင်း။သူကသူပေါက်တာပဲဒါကတော့သူကသူပေါက်တာပေါ့နော်။ကျွန်တော်ကတော့အဲ့လိုတသလုံးမလုပ်ဘူး။မလို့ဆိုတာတချို့ကလည်းသူ့ကိုပြောတယ်ဟိုဆေးကြောင်ဖြီးတာလို့တချို့ကလည်းမဟုတ်ဘူးသူကသူတိုင်းသူဖောက်တာလို့တချို့ကလည်းပြောကြတာပေါ့ကျွန်တော်တို့တော့နောက်ဘယ်တော့မှဟိုတေးရတီအဲ့လိုမျိုးတော့လုံးဝမဟုတ်ကတိပေးတယ်ဗျအဲ့ဘေးတောက်ကိုအဲ့လိုမျိုးချပြပြီးတော့နော်အတင်းအခုအစလိုတဲ့အများကြီးပဲကျွန်တော်ကိုကြိုက်ပါကျွန်တော်နားထောင်ပါလို့ပြဿနာမလို့လေသူနှစ်သက်ရင်ပေါက်တာဟာလားကိုမနောတော့တော့ပေါက်ခဲ့တာပဲအရင်တော့မပေါက်ဘူးစတူဒီယိုလမ်းမှာတော့ဟာလားညနေနေရတယ်ဆက်ပြီးတော့ကိုမနောဖြစ်သွားတာအတင်းနားထောင်ပြအောင်လုပ်ပါအောင်ကျွန်တော်နားထောင်ပါအောင်ကျွန်တော်ဘာလို့မသိရလဲကျွန်တော်ဘာလို့မသိရလဲဆိုတော့ကြာဒီလောက်လူတွေဆိုတော်တွေကအနှုညာရှင်တွေကကိုတော်တော်မှမဟုတ်တာအများကြီးဝိခွစ်ပူတော်မှပေါ်သေးတာကြီးဒီနေ့တချင်းတစ်ပုတ်ကြီးနက်ဖန်လိုင်းပေါ်တယ်အစတော်ဖြစ်တာကြီးအခုကအဲ့တော့လဲပေါ့တော့ကျွန်တော်မလုပ်ဘူးဒီတန်းတချင်းလေးတွေကျွန်တော်ဆို